Okay,အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်ဒီ channel နဲ့ပတ်သက်ပြီးတော့မိတ်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီ channel ရဲ့ video creator ဖြစ်ပါတယ်ကျွန်တော်ဒီ video လေးလုပ်ပေးရတဲ့အကြောင်းရင်းပေါ့နော်ကျွန်တော်ဒီမိတ္တူလုပ်ငန်းသမားတွေအတွက်ကျွန်တော်အဆင်ပြေစေရန်ရည်ရွယ်ပြီးတော့လုပ်ပေးတာဖြစ်ပါတယ်ကျွန်တော်တချို့တွေဆိုရင်ကျွန်တော် printer စာပစ်ကိုအများတော်ပို့နေရတယ်เนาะကျွန်တော် printer ပြင်တဲ့အချိန်မှာကျွန်တော်ကောင်းတာချိုးတာအစားပေါ့နော်ကောင်းတာပြီးတော့ကောင်းတာချိုးတာအစားကျွန်တော်စာပစ်ကိုပြနေရတယ်ကျွန်တော်အဲ့ဒါတွေကျွန်တော်စာပစ်ကိုပြတာမလို့ပဲနဲ့ကိုယ်တိုင်လုပ်တတ်အောင်ကျွန်တော်မိတ္တူလုပ်ငန်းသမားတွေပို့ပြီးတော့အဆင်ပြေအောင်လို့ကျွန်တော်ရည်ရွယ်ပြီးတော့ဒီဗီဒီယိုလေးလုပ်ပေးတာဖြစ်ပါတယ်ပြီးတော့ကျွန်တော်နောက်ထပ်ကျွန်တော်ဒီ channel မှာကျွန်တော် printer ပြင်တာနဲ့ပတ်သက်ပြီးတော့တင်ပေးသွားမယ်ပြီးတော့ copier ပြင်တာပြီးတော့ counter နဲ့ပတ်သက်တဲ့ error တွေကျွန်တော် link တင်လို့တင်ပေးတော့မှာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လည်းဒီမှာဝန်ထမ်းတစ်ယောက်ဖြစ်ပါတယ်ကျွန်တော် main ဒီလုပ်ငန်းဆိုင်ရာဝန်ထမ်းတစ်ယောက်ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့တော့တင်တန်းတက်ဖို့လာပြောထားတဲ့လူတွေလည်းရှိပါတယ်ကျွန်တော်ဒီဆက်ပြင်တာနဲ့ပတ်သက်ပြီးတော့ပေါ့နော်ကျွန်တော်တင်တန်းတက်ရှင်နေအဲ့တော့လည်းကျွန်တော်နောက်တစ်ခါစူးစမ်းပေးပါမယ်ခင်ဗျာလောလောဆယ်တော့ကျွန်တော်ကိုယ်တိုင်လေ့လာနေစေဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်လေ့လာပြီးတော့ပြင်နေလေဖြစ်တဲ့အတွက်ကြောင့်တင်တန်းတော့မလုပ်ပေးနိုင်သေးပါဘူးတင်တန်းလုပ်ပေးဖို့လည်းကျွန်တော်မှရည်ရွယ်ချက်ရှိပါတယ်ခင်ဗျာโอเคအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီ channel လေးကိုအားပေးကြပါခင်ဗျာကျွန်တော်နောက်ထပ်လေးကျွန်တော်မိတ္တူလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ channel လေးမှာအမြဲတမ်းပုံမှန်တက်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်